မဆုံးစရောက်ခဲ့တဲ့ကျွန်တော်သုံးတန်းကျောင်းသားဘောရသခင်လေးကိုဆိုပြချင်ပါတယ်သခင်နာမည်တက်ငိန်လို့ခေါ်ပါတယ်ပေါ်အောင်နဲ့ပြောက်တဲ့လင်းရောင်များပျောက်ဆုံးထီချံကဘာလေးကလောကလုံးရုံမုံစိတ်နာနေစေကိုရင်နဲ့မလဲမောင်မဲပေချံကပူလောင်နေစေလင်းရောင်တချို့ကအခန်းနဲ့ဝဲဟိုဒီရင်ထိုကနေစေချွေရောင်ပန်းကင်တစ်ခုလိုပဲရှိရဲ့မပြန်ကျက်စက်ကိုပိုင်းစားစေလေးတို့ရနေကံကပန်းချောက်တပွင့်တတ်ငိမ်ပတိကားပဲစက်ကမြရှိတော့လပ်ပနိုင်လေရဲ့ခနာဘီအိုဆွေငိုချွေးကိတာတာမေတော့တယ်အဖန်တရားဆိုပြီးသားပေးသွားလဲခေါယုံများချိုးနေတယ်စအုပ်ဟောင်းလေးတစ်ခုလိုပဲညအစကကြိုမဲ့နေရမြတိုက်စားသွားဘွားဘလို့များလဲကံပြန်ပတ်ထွက်ပြေးစကြောရာအစောကောင်းကင်မို့ထောက်ထွက်တယောက်ထဲထိုင်နေတာအိမ်မတ်တဲ့ယုံကြည်မျော်လင့်ချလမ်းမလဲလူတရားမူလဲနေတယ်အမေမသားဆဲရတယ်ချာကိုပြစ်ချလိုက်တော့ညနေခင်းမှာလဲလက်တော့ပါနေစဲမှာလဲရှုပ်ပြီးရဝဲအလင်းကြည့်တော့ပြန်ညနေကျဲတို့ဖြစ်ပါတယ်ခင်ဗျာအားလုံးပဲကြည့်ပါဒီညာကျန်လေးမှာတော့ကျွန်တော်ဟိုဦးငယ်ကြီးတခါဆိုဘူးရဲ့နေမိုးခန်းဆိုတဲ့ခြင်းလေးကိုဒီအစိုးဖျော်ပြချင်ပါတယ်ကြီးရတော့ဦးဆွဲစောပွင့်ပြီးကြပါ